နားဆင်သူအားလုံးပဲမင်္ဂလာပါ Audiobook by ZAP မှာကြိုဆိုပါတယ်လင်္ကာဒီပစာအုပ်တိုက်ကထုတ်ဝေပြီးဆရာချုပ်ညိုရေးသားထားတဲ့နင်းကီတရားချစ်တဲ့သူရဲ့ကောင်အပိုင်း30ကိုတင်ဆက်ပေးပါတော့မယ်မေနင်းကီတရားဟူသောအမည်သည့်သူရှင်ရာဇာတရိဤစံအိမ်တော်ရကိုလုတ်တော်ဟူသောဘဝသည့်ဖြင့်အချိန်ကာလတဲ့များကိုမှုကေတာဖြတ်တန်းခဲ့သည်ရှင်နန်းတော်အရေးအရာများကိုရခင်ကလိုပန်းတယ်မှမွေကေတာအဖြစ်နဲ့နားမလည်ခြင်း၍မရတော့မတိကြိုးကြုံပြု၍မရတော့ဆန်အိမ်တော်ရကိုလုတ်တော်ဟူသောအဆင့်သည်လည်းတာမန်မောင်မမိတ်တန်ကိုလုတ်တော်တို့ထက်ပို၍မြင့်သောအဆောင်အယောင်ဖြစ်နေသည်ယခုဆိုလျှင်မွေကေတာ၏ဆန်အိမ်တော်တွင်အိပ်ဖန်ဆောင်မှုနှင့်ဝန်တော်မှုနှင့်အထင်းအကျပ်ရံရွေတော်များနှင့်ဆန်အိမ်တော်ရကိုလုတ်တော်ဟူသည့်နန်းဆောင်ရမိဖုရားများထက်တဆင့်တာနှိမ်သောအရာအရာလည်းဖြစ်သည်သူရှင်ရာဇာသရစ်တီအတော်ကုန်ပြောခဲ့ဘူးသလိုသူရဲကောင်းကိုတကယ်ချစ်တတ်သောဘုရင်မင်းမြတ်ဖြစ်ပေသည်မွေကေတာ၏အန်ဒရယ်ကိုလုံခြုံစိတ်သောငါကိုလုတ်တော်အဖြစ်ကောက်ယူထားတော်လဲမွေကေတာကိုကျင်ရအဖြစ်မသိမ့်ပိုက်သို့သောမွေကေတာရွှေနန်းတော်နှင့်ကင်းကွာနေပြီဟုလည်းမဆိုနိုင်ပေသူရှင်ညီလာခံသို့တက်ရောက်သည့်အခါမျိုးတရားတပင်သို့တက်ရောက်သည့်အခါမျိုးယဟန်တန်ဃာများအားစွန်ပွဲပင့်ဖိတ်ကျွေးမွေးသည့်အခါမျိုးတွင်မွေကေတာအဓိကနေရာမှပါဝင်ရသည်ယင်းနေရာကပန်းတော်ဆက်ဟန်တာဝတီနန်းဆောင်တွင်ကိုလုတ်တော်မင်းနင်းကေတရာသည်ပန်းပေါင်းစုံကိုပွင့်စေသူပန်းပေါင်းစုံကိုလှစေသူပန်းပေါင်းစုံကိုမွေးစေသူအဖြစ်သတင်းကြီးလာသည်သူရှင်အတွက်အရေးကြီးသောသဘင်များသည်မွေကေတာကြီးမှုစီမံအပ်သောပန်းကလပ်ပန်းဆိုင်ပန်းကျုပ်ပန်းကုန်းများဖြင့်သာအတိပီးသည်ဤရာထူးအတွက်မွေကေတာကိုအခြားကိုလုတ်တော်များမိဖုရားများကလည်းမနာလိုမရှုစိတ်မဖြစ်ကြကိုလုတ်တော်နှင်းကေတရာဟာလူလှသလောက်ပန်းဆိုင်လဲတဲကောင်းတကောဟူသောအံ့ဩချီးမွမ်းခြင်းများနဲ့အတူမွေကေတာကိုနှစ်သက်လူလာကြသည်ပန်းတော်ဆက်အမှုတော်မှအပမွေကေတာတွင်အခြားကြီးလေးသောတာဝန်လည်းမရှိပေအမောင်စောတန်မုံဤမြေဘောဝဲမရှိတော့ခြင်းမှအပမွေကေတာဘဝသည်မင်းနေကေတရာအဖြစ်ပြည့်စုံကုန်လုံးပြီဟုဆိုနိုင်သည်သို့သောလဆန်းညများလာပြညများတွင်ဆိုင်အိမ်တော်လေသာပတင်းမှထိုင်၍ဖြစ်စေပန်းမျိုးစုံတို့ကိုစိုက်ပျိုးထားသောဥယျာဉ်တော်အတွင်းမှဖြစ်စေမိเจ้าဆောင်ကိုကောက်ကင်တီးခတ်မိသောအချိန်မျိုးဆိုလျင်နှလုံးသဲပေါ်မှအမြဲတစေလှစ်ဟာနေသောဝေဒနာကိုမွေကေတာခံစားရသည်မိเจ้าဆောင်ကျိုးများပေါ်တို့ရွှေလက်ခတ်ဆော့ညာလက်ချောင်းကိုတင်လိုက်မိပြီဆိုရင်အမောက်အတွက်ကြေကွဲရသောဝေဒနာတို့ကမတားနိုင်မစည်းနိုင်မဟာဒေဝီထံတွင်နေစဉ်ကလိုတော့အိုးအဖိုးအိုကျမကိုကြိုက်ပါလေတေးမဟုတ်တော့မျက်စံတော်မွေစုံချေဦးဖူးဆိုမယ်ခါပဲဝဲမန်းသည်လွမ်းနိုင်ဖွယ်လွမ်းလွမ်းရန်ကြွယ်ဟုသောတေးမျိုးတောရာမြင့်သုံးစစ်တန်ချုံညွန်ယုံငွေဝန်းဖန်ခါခါဆွေးချောင်းတိန်ချေငွေနှင်းပါလေပြန်လာတွန်းလာလွမ်းသူပူဆွေးကြဘွေတင်ကြောမင်းပါငယ်လီညှိုးခွေပြောင်းဟုသောတေးမျိုးမှိုင်နှက်ခွေရိုင်တဲဆိုင်လောင်ကျွေချွန့်အိုးဖန်ဖန်လွမ်းရပူပြန်ပို့ပွားရင်တိမ်စင်ငွေဝန်းမှာထင်တော်သာခုရွှေရုပ်တွင်မြင်လာပြန်ရဲ့ကဲလင်းဟုသောတေးမျိုးမွေကေတာမိเจ้าဆောင်တီပို့ကျွမ်းကျင်လာသည်တေးဆိုလဲပို့ကောင်းလာသည်ချစ်သူအတွက်ကြေကွဲရသောပြာပါရတို့ကအမှုပညာကိုဖြည့်ဆည်းပေးကြပြီဟုဆိုနိုင်ပြီနန်းသူအဆွေတေးမျိုးကိုရှင်နန်းတော်တစ်ခုလုံးမြည်သူမှမွေကေတာထက်ပို၍ဂုံမြအောင်မတီးနိုင်မဆိုနိုင်ကြမွေကေတာ၏အဆိုအတီးကိုအခြားတစ်ပါးသူတို့ထက်ပို၍ခံစားနှစ်ခြိုက်သူတို့မှသူရှင်ရာဇာသရစ်၏ငယ်ချက်လည်းဖြစ်ဥမုံမစွပထမမိဖုရားခေါင်ကြီးလည်းဖြစ်သောတလမီတော်မိဖုရားပင်ဖြစ်လေသည်မွေကေတာပန်းတော်ဆက်အမှုတော်တွင်ကျွမ်းကျင်ပြေဝါလာကြောင့်သိထားပြီဖြစ်သောမိဖုရားတလမီတော်သည်မွေကေတာကိုအခြားကိုလုတ်တော်များထက်ပို၍ချစ်ခင်နေသည်မကြာခဏခေါ်တွေ့ပြီးလက်ပွန်းတတိနေသည်ရင်းမှတဆင့်မွေကေတာ၏အဆိုအတီးကိုဆွဲလန်းသွားခဲ့သည်သူရှင်ဤဥမုံမစွမိဖုရားခေါင်ကြီးဖြစ်သောတလမီတော်လိုရွှေနန်းစည်းစိမ်ခံမိဖုရားခေါင်ကြီးတစ်ပါးကနန်းသူအဆွေတေးများကိုခံစားနှစ်ချိုက်နေသည်ဟုသိရသောအခါရုတ်တရက်အားဖြင့်မွေကေတာအံ့ဩခဲ့မိသေးသည်သို့သောတလမီတော်ကတရင်တနည်းပြောပြသောအခါတွင်မူမအံ့ဩနိုင်တော့ကျန်ငန်းဆန်မိဖုရားကြီး၏ဝေဒနာကိုနားလည်ခွင့်ရသည့်အစုံ၌
哦သူလည်းမိမသားပဲပဲဟုသာညဉ့်ညူမြည်တမ်းမိတော်သည်ကြားကစားကမူမှု့ကေသာမယုံနိုင်ခဲ့သို့သောမိဖုရဲ့ခေါင်ဤညှိုးငယ်နေသောအယောင်မဲ့မျက်ဝန်းများကိုတွေ့ရတော့မှစာနာယုံကြည်မိသည်သူတို့ကယောက်ျားသားပဲမို့လားနှင်းကေသရရဲ့ပြီးတော့လဲတိုင်းပြည်မြို့ရွာအနက်စစ်နဲ့အတူလှဲ့လည်နေတဲ့သူရဲကောင်းမဲယောက်ျားကြီးတွေမဟုတ်လားတို့များမိမသားတွေဆိုတာကသူတို့လိုဖုံးရှင်ကန့်ရှင်တွေနဲ့ဖက်ဝါးခြေထက်မကွာလိုက်ပါနိုင်တာလည်းမဟုတ်လေသာဆောင်မှာငေးမြော်ရဖះကျောင်းဆောင်မှာပန်းစီမိကတ်ရင်ဆွတောင်းကြရယုံကလွဲပြီးတို့များပါတတ်နိုင်ပါလေမိဖုရဲ့ခေါင်းကြီးတလမီတော်ဒီမိဖုရဲ့ခေါင်းကြီးဟူသောမဟာစည်းစိမ်ရှင်တစ်ပါးနဲ့မတူဘဲတကယ့်မိမသားတို့၏သွင်ပြင်တို့သာဖုံးလွှမ်းနေသည်ဟုမွေကေသာထင်မိသည်သို့သောနားထောင်ပြီးဘာမှပြန်မပြောမိသေးချေအမတော်နဲ့မောင်တော်ပညာွဲ့ဟာနန်းတော်ထဲမှာအတူတူကစားကြအတူတူအရွယ်ရောက်ခဲ့ကြတဲ့ငငယ်ကလေးကငယ်ချစ်တွေပါအရွယ်ရောက်လာကြတော့လေလူချမ်းလူရမ်းကြီးပညာွဲ့မင်းသားဆိုပြီးဘသူမှသူ့အနာမကပ်ရဲတာကိုအမတော်တယောက်သူ့စိတ်တဘောကိုနားလဲစွာနဲ့သူ့မြစ်တာကိုလက်ခံခဲ့တာပါတလမေတော်ကြီးအတန်မတိမတာတုံရင်နေသည်သူ့ထီနန်းအရေးတော်ပုံကိုလည်းအမတော်ဘာမှဝင်ပြီးမဆွတ်ဖက်ခဲ့ဘူးသူတကုံကိုစုံပြေးပြီးအင်းအားစုမယ်ဆိုတော့ကလည်းအမတော်ကသူတကချစ်သူဇနီးတွေလိုမျက်ရည်လည်ရွဲနဲ့နှုတ်မဆက်ခဲ့ဘူးအမတော်သူ့အပေါ်ချစ်တာကသူ့ရှင်ရာဇာသူတွေအဖြစ်ကိုမဟုတ်ဘူးမောင်တော်ပညာွယ်ကိုချစ်တာအနည်းအနာတွင်ရံရွေတော်များမရှိသောကြောင့်လဲတလမီတော်သည်မိဖုရဲ့ခေါင်းကြီးတို့၏ရာဇာအင်းတွေကိုမေ့ပျောက်ထားဟန်တူသည်တကုံမှာခိုးအောင်နေတော့စီတဲမှမှွေမနေကိုသူကောက်ယူတယ်ဆိုတာကြားရစဉ်ကလည်းအမတော်ဘာမှမပြောခဲ့ပါဘူးနင်းကေတရာရဲ့။ဩယောက်ျားကောင်မောင်မတထောင်ပါလားရဲ့လို့ဆိုပြီးအချစ်ကြောင့်ဖြစ်ပေါ်လာတဲ့မိမသားတို့ရဲ့တဝင်တူစိတ်ကိုတော့အောက်ဤမြူသိပ်ခဲ့ပါတယ်သူ့ကိုချစ်လို့ပါ။တလမီတော်စိတ်သက်သာရရစီရင်တင်စားလီအနီးရှိပဒံများကလပ်ပေါ်မှစပယ်စီစွတ်ထားသည့်ပဝါကိုမှု့ကေတာယူပေးလိုက်သည်။တလမီတော်သည်ပဝါကိုကိုယ်ပေါ်တွင်လွှမ်းလိုက်ပြီးဆွေးဆွေးမြေ့မြေ့ဆက်ပြောနေသည်ဒါပေမဲ့အဲ့ဒီတုန်းကအမတော်ကလည်းအရွယ်နှုစဉ်စိတ်ထက်စင်မဟုတ်လားစီတယ်မှမွေမနေကိုကောက်ယူတယ်ဆိုတာလဲသိရောဒဂုံကိုလိုက်မယ်ပြင်းရောအင်းလိုက်သွားဖြစ်လဲအကောင်းသားကွယ်ဒါပေမဲ့အကြီးတော်မဟာဒေဝီရဲ့အကြံပေးချက်အတိုင်းလုပ်လိုက်မိတယ်မဟာဒေဝီဆိုတော့အမည်ကိုကြားလိုက်တဲ့ဖြင့်မွေကေတာရုတ်တရက်ယင်ဖို့သွားသည်မဟာဒေဝီဟူသောအမည်သည်ဟန်တာအိုဒီနန်းတော်ထဲရှိမဖွဲရတော့ဖြစ်ရတိုင်းတွင်ပါဝင်ပတ်သက်နေပြီလားအကြီးတော်မဟာဒေဝီကအကြံပေးတယ်လေညီမောင်တော်ဗညာနယ်ရှိရာတကုံကိုအထိန်တော်ကြီးမှု့အဲလောကိုလှုပ်မလို့တဲ့အဲ့ဒါညီရဘာလက်ဆောင်ပေးလိုက်အောင်မလဲတဲ့အမတော်ကတော့စီတယ်မကိုသူကောက်ယူတယ်ဆိုတာကြားရပြီးကလေးကစိတ်နာနာမို့ဘာမှပေးเสียမရှိဘူးလို့ပြောလိုက်တယ်ဒီတော့အကြီးတော်မဟာဒေဝီကလက်ခုပ်လက်ဝါးတီးပြီးရီရီမောမောနဲ့တလမီတော်ရဲ့တဲ့အယံကိုတဲ့စီအိုးတလုံးနဲ့ချင်းခွင်တစ်ခုလက်ဆောင်ပေးလိုက်ပေါ့တဲ့ဘလောက်အထိတ်ပဲရှိပြီးထိရောက်တဲ့လက်ဆောင်လဲတဲ့တလမီတော်ဤစကားကိုနားထောင်ရင်သေးတွယ်တော့မျက်ခုံစူးရှတော့မျက်လုံးပါလျာတော့နှာခမ်းလို့ရှိသည့်မဟာဒေဝီဤတွေးရောင်လွှမ်းနေတတ်သောမျက်နာကိုမှု့ကေတာမြင်နေမိသည်အဲ့ဒါနဲ့အမတော်ကလည်းအကြီးတော်ရဲ့ကောင်းပါမလားသူ့ကျင်ရာစီတယ်မကိုစော်ကားတယ်ဆိုပြီးကျမအပေါ်အမျက်ထားမှဖြစ်လို့ဆိုတော့အကြီးတော်ကလေဒီမဲ့တလမီတော့ပညာွယ်ရဲ့မိုက်ဆက်ကိုငါကအားပေးမယ်များထင်သလားစီအိုးနဲ့ချိန်ခွင်ပေးလိုက်တဲ့သဘောကသူ့ကျင်ရာစီတယ်မကိုစောင်းမြောင်းနှိမ့်ချတဲ့သဘောမဟုတ်ဘူးကွစီအိုးပေးတဲ့အနက်ကဒီလိုတဲ့စီတို့မြည်ဒီမှာမီးထွန်းရင်လင်းတယ်လို့တလမီတော့လဲစီမီးအောင်လို့အမြဲထွန်းလင်းတောက်ပနေပါတယ်ဆိုတဲ့အနက်တဲ့အဲချိန်ခွင်သဘောကတော့ချိန်ခွင်ရှာမှန်တယ်လို့တလမီတော့ကလဲမောင်းတော့အပေါ်အမြဲဖြောက်မှတ်တဲ့သူ့စရိုက်မြင့်မြတ်တဲ့စိတ်စေတနာထားနေပါတယ်ဆိုတဲ့အနက်တဲ့ဒါနဲ့အမတော်လည်းအထိန်တော်ကြီးမှု့အဲလောနဲ့အတူဒဂုံရောက်မောင်တော်ကိုစီအိုးနဲ့ချိန်ခွဲလက်ဆောင်ပေးလိုက်တာပေါ့နှိကေတရားရဲ့မှု့ကေတာတက်ပြင်းတစ်ချက်လေးလံစွာချမိနေသည်အဲ့ဒါလေမောင်တော်မညာနဲ့သူပြန်ရောက်လာတော့အမတော်ကိုဖာပြောတယ်မှတ်တယ်လဲဖာပြောတယ်မှတ်တယ်လဲနှိကေတရားတလမီတော်မင်းလည်းအကြီးတော်မဟာဒေဝီရဲ့လောင်းရိပ်မိပြီငါကိုအရှက်ရစေအောင်လှုပ်တက်နေပြီကောတဲ့အဲ့ဒီတော့အမတော်ကအဖြစ်မှန်ကိုပြန်မပြောလိုက်ဘူးလားယင်တလမီတော်ဤနွမ်းလျာတော့အသွင်ကိုစာနာမိစွာဖြင့်မ
ဝိကေတာအာတတ်တယောမေးလိုက်မိသည်တလမီတော်ကရဲ့ရဲ့ပြုံးရင်ခေါင်းကိုခါရမ်းလေသည်နှင်းကေတရာရဲ့မင်းလဲသိတဲ့အတိုင်းဒီအချိန်မှာသူမှု့မနှိတ်ကိုပီးရရာစာဒင်ဝီဝဲနဲ့ချီးမြောက်ထားပြီးပြီလေပြီးတော့တကုံမှာပဲနောက်ထပ်ကောက်ယူတော်မူခဲ့တဲ့နဂတ်တာရွာသူမှု့မတင်ကိုလည်းတလတုတ်တမာယာဘွဲ့နဲ့မိဖုရားမြောက်ပြီးနေလေတော့မိဖုရားခေါင်းကြီးသုံးမအနက်တပားဖြစ်တဲ့အမတော်ကဘာပြန်ပြောနိုင်မှာလဲပြောလို့ကောဒီအချိန်မှာသူကနားဝင်နိုင်အောင်မလားမင်းနှင်းကေတရာရဲ့ဒေတာဆောင်မတဆင့်ပြာလဲတော့ကောင်းကင်စီတို့မျက်စိတဆုံမျှော်ကြည့်မိရင်မှု့ကေတာရင်ထဲ၌အမျိုးအမည်မဖော်ပြနိုင်စွမ်းသောနွမ်းမောမှုတစ်ခုဝင်ရောက်လာသည်ညခင်စည်းစာဤကောင်းကင်တွင်နေချီနီဝါမြင်တို့သည်တဖြည်းဖြည်းရုပ်သိမ်းစပြုနေသည်နေချီမြင်တို့ချိနဲ့စကာလနှင့်ညဤနယောင်တို့ဖြော့တော့စွာချင်းနဲ့စကာလမိဖုရားတလမေတော်သည်ခရီးကြံတော်တော်လန်းကိုတတ်ခဲ့ရသလိုမောပန်းသွားဟန်ဖြင့်တင်စလီမိအောင်ထက်သို့လျှောင်းလိုက်သည်မွေကေတာကရွှေရည်တကောင်းထဲမှနှင်းရည်ရောဆက်ထားသောရည်ကိုငှဲ့၍ပေးလိုက်သည်ရှေးဖလားကိုလှမ်းယူတော့တလမေတော်၏လက်တို့သည်သွေးရောင်နှဲပါလာသည်ဟုမွေကေတာထင်မိလေသည်ရွှေခွက်ကိုတကောင်းပေါ်သို့ပြန်တင်လိုက်သည့်အချိန်မှပင်မိဖုရား၏ကိုလုတ်တော်တဦးဝင်လာပြီးခြေရင်းတွင်ပုံပုံထိုင်သည်သူလက်ရှိကလပ်ပေါ်တွင်ပရမများစီချဲသောအစ်တလုံးထိုအစ်ထဲတွင်မိဖုရား၏ညှဉ့်ဝှက်လဲတော်ရှိနေမည်ဟုမွေကေတာသိလိုက်သည်ညှဉ့်ဝှက်လဲတော်ပါခေါင်ဖုရားကိုလုတ်တော်ကကလပ်ကိုမြှောက်ရင်းတိုးတိတ်စွာပြောလေသည်မိနော်စာလာအေးအေးထားခဲ့အော်နေအောင်ကွယ်အမတော်ကိုမိအောင်တခုထပ်ပြီးခုပေးစမ်းဒီညကိုလက်မအီမသာရှိခြင်းနဲ့ကိုလုတ်တော်သည်ကလပ်ကိုတင်စာလီချင်ရင်တွင်ချထားပြီးတလမီတော်အတွက်မိအောင်ထက်ဆင့်ပေးသည်လပါနုနယ်သောကိုလုတ်တော်ကိုမှု့ကေတာကြည့်မိသည်သူမျက်နာမှာခံစားမှုကင်းမဲ့သောမျက်နာချစ်တူအတွက်သို့မဟုတ်ကျင်ရတော်အတွက်မိမိကဲ့သို့တလမီတော်ကဲ့သို့ခံစားထိခိုက်ဖူးဟန်မရှိသောရေသေးကဲ့သို့မျက်နာမျိုးမိအောင်ပေါ်သို့မှီရင်တလမီတော်ကပြောပြန်သည်အခုလေအဖြစ်ကုံစင်ကိုအမတော်ပြောခွင့်မတသေးပါဘူးနှင်းကေတရာရဲ့ဟန်တာဝတီထီနန်းကိုရပြီးရာဇာသူရစ်ပွဲခံပြီးကလေးကသူ့မှာမြို့စုံနယ်ဖြားတပုံးတကန်တွေနှိမ်နှင်းဖို့တလဘက်မုံတဘဘက်တံမောင်ဘက်တွေစစ်ချီထွက်နေရတာရွှေနန်းတော်မှာဘယင်တပားရဲ့လို့စီးစိမ်ခန်းစားရတယ်မရှိရှာပါဘူးအေးလေလက်အောက်ခံမြို့သားတွေကလည်းတစ္ဆာမဲကြလေတကောအင်းဝဘယင်စီသွားပြီးကုန်းချောစကားဆိုကြပူပေါင်းကြနဲ့တိုင်းရည်ပြည်ကြီးကရှုပ်ထွေးလာတယ်။အင်းမောင်တော်ပညာနွယ်ကလည်းဟန်တာဝတီနိုင်ငံတော်ကြီးကိုတစည်းတလုံးထူထောင်ခြင်းတဲ့သူကိုကိုလုတ်တော်ဒီတလားမီတော်ဤအမိန့်ကိုမရသေးတဲ့အတွက်တင်စာလီချင်းရင်တွင်ပုံပုံပြန်ထိုင်နေသည်။တလားမီတော်မူကကိုလုတ်တော်ရှိနေသည်ကိုမေ့နေဟန်တူလေသည်။မိဖုရားလည်းမိမသားပေကလာနှင်းကေတရာရဲ့မိမသားဆိုတော့ယောက်ျားတွေနဲ့အတူတူဓားဆွဲပြီးစစ်မြေပြင်မလိုက်နိုင်ကြဘူးအမတော်ဖြင့်ခုလိုရွှေနန်းတော်မှာစီးစိမ်ကြီးစွာခံစားနေရတဲ့အစားသူနဲ့အတူပဲစစ်မြေပြင်အတူတူထွက်လိုက်ခြင်းနဲ့တိုက်စင်တွေပေါ်မှာစစ်မြင်းတွေပေါ်မှာတိုက်တီတွေပေါ်မှာသူ့ဘေးမှာထက်ကြမကွာနေလိုက်ခြင်းမရဲ့ဒါပေမဲ့သူတို့မှာကစစ်ရဲ့သားကြီးတွေဆိုတော့သူတို့ဇနီးမယားတွေချစ်သူတွေကိုစစ်ပွဲအကြားသူတို့အနာခေါ်ထားခြင်းမှမဟုတ်ပါဘူးလေစစ်ပွဲကိုချစ်သူကိုစစ်ပွဲအကြာခေါ်ထားမိလို့သူ့ကိုယ်သူအပြစ်တင်မဆုံးဖြစ်ပြီးငိုတဲ့သူရဲကောင်းကြီးတယောက်တော့ကျမတွေ့ဘူးတယ်ခေါင်ဖုရားတစ်ချိန်လုံးညိနေသောကိုလုတ်တော်ကြီးအတန်ကြောင့်မှု့ကေတာလှဲ့ကြည့်မိလိုက်သည်ခံစားမှုကင်းသောမျက်လုံးအစုံကိုတွေ့လိုက်ရပြန်သည်ဘာဖြစ်တယ်မိနော်စာငိုတဲ့သူရဲကောင်းကြီးဟုတ်လားဟုတ်ပါတယ်ခေါင်ဖုရားသူ့ချစ်သူကိုသူကိုယ်တိုင်စစ်ပွဲအကြာအနာခေါ်ထားမိလို့ရန်သူများတန်နဲ့ချစ်သူအသက်ဆုံးရှုံးခဲ့ပြီးအဲ့ဒီအကြောင်းကိုပြောပြောငိုတတ်တဲ့သူရဲကောင်းကြီးမိနော်စာရဲ့ဘာလို့လျှောက်ပြောနေတာလဲတကယ်ပါခေါင်ဖုရားသူ့ရှင်ရဲ့လက်ယုံတက်မှုတယောက်ပါမင်းကြီးသမိန်တန်ပြတ်ရဲ့တက်ကတက်မှုသူ့နာမည်ကမတ်တန်လုံးနဲ့တက်မှုသူရဲကောင်းကငိုတဲ့လားကျမကိုယ်တိုင်တွေ့ခဲ့ကြားခဲ့ပြီးသူ့အကြောင်းတွေကိုတကယ်ကလေးတယောက်လိုငိုကြွေးရင်ကျမကိုပြောပြခဲ့တာပါတလာမီတော်သည်စိတ်ဝင်စားလာဟန်ဖြင့်မိအောင်ထမထလိုက်သည်မွေကေတာတွဲထူပေးရန်ဟန်ပြင်ရာတလာမီတော်ကလက်ကပြလေသည်နေနေနှင်းကေတရာအင်းပြောစမ်းပါဦးမိကနော်စာငိုကြွေးတဲ့
စ်သားကြီးအကြောင်း။အော်နှင်းကေတရားကြီးသူကမိနော်စားလေးအမတော်စီရောက်လာတာမကြသေးဘူးလကွန်းမြေမြို့သားရဲ့သမီးတော်သူ့ကိုမောင်တော်ပညာရွယ်ကအမတော်စီပို့လိုက်တာပဲခန်းစားလှုပ်ရှားမှုကင်းမဲ့သည်ဟုမွေကေတာထင်ခဲ့သောမိနော်စား၏မျက်လုံးများတွင်ရုတ်ချီးပင်လှိုက်လဲသောခန်းစားမှုအရေးအငွေ့များတန်းလာသည်ရုတ်တရက်ဆိုရင်တော့သူဟာတကယ့်လူချမ်းကြီးပဲခေါင်ဖရားသူ့ကိုယ်မှာလဲစစ်ပွဲရဲ့ဒဏ်ရာတွေအပြည့်နဲ့ပြီးတော့မျက်နာဘယ်ဘက်ပါပြင်မှာလဲမျှတံမှန်ထားတဲ့အမာရွတ်ကြီးနဲ့ဒါပေမဲ့သူတေရစ်ပြီးအဲ့ဒီအကြောင်းတွေပျော့ပျော့ငိုတဲ့အခါမှာတော့တကယ့်ကလေးသူငယ်လေးပါခေါင်ဖရားခန္ဓာကြွယ်ဝသောလင်္ကာရှိကြီးတစ်ပုဒ်ကိုနန်းရွေးအဆိုတော်ကြီးတဦးကရွတ်ဖတ်ပြနေသလိုမွေကေတာဒီမိနော်စာထံမှလဲရင်မောစရာများကိုကြာခွင့်ရပြန်သည်မိနော်စာပြောပြတော့သူရဲကောင်းကြီးမတ်တန်လုံးအကြောင်းဆုံးသွားသည့်အထိမွေကေတာအပါအဝင်အာလုံးတိတ်ဆိတ်နေမိကြသည်သူရဲကောင်းမတ်တန်လုံး၏ဝေဒနာကိုမွေကေတာအတိအကျမခံမနိုင်တော့လဲချစ်သူနဲ့တေကွဲကွဲရသည့်ယောက်ျားတူ၏အသေးနှလုံးကိုမူကားမွေကေတာစာနာမိသည်အမောင်စောတံမုံကြဆုံးရသည်မှာမိမိ၏ပယောကမပါဝင်တော့လဲသူရဲကောင်းမတ်တန်လုံးမှာကသူကြောင့်သူ၏နှင်းပန်းခိုင်တေဆုံးရသည်ဟုသောအဆွဲအလံရှိနေမည်ဆိုခြင်းကြောင့်ပို၍စာနာနေမိသည်ထို့အပြင်လကွန်းပြည်တိုက်ပွဲအတွက်ဆုလက်အဖြစ်ရရှိသောမိနော်စာလိုလှပနုနယ်သည့်မိမပြိုနှင့်နှစ်ဦးတည်းတွေ့ဆုံခဲ့ရသည်ကိုပင်မိနော်စာအားမတိမ့်ညွတ်သောသူရဲကောင်းမတ်တန်လုံး၏နှလုံးမှဝေဒနာအဆိုင်အခဲသည်လည်းညီမြကြစ်လက်ကြီးမားနေမည်ကိုခံမှန်းလိုက်မိပြန်လေသည်စပယ်စီတင်းသောအိတ်ဆောင်တော်တွေတွင်မိဖုရားတလမီတော်မင်းလေးကေတရာခေါ်မွေကေတာနဲ့မိနော်စာတို့အတွေးကိုစီဖြင့်တိတ်ဆိတ်နေရမှညှင့်လေပဟိုစီတစ်ချက်တီးတံကြောင့်တက်ပြင်းကိုစီဖြင့်လှုပ်ရှားလာကြသည်ကဲပါနေကေတရာရဲ့စစ်ထွက်ယောက်ျားတွေအကြောင်းနဲ့သူတို့ချစ်သူမိန်းမတွေအကြောင်းပြောလိုက်ရတာရင်ထဲမှာဖြည့်ကျက်လာတယ်မိချောင်းဆောင်းယူလိုက်ပါမိနော်စာလည်းမသွားနဲ့အောင်ပေါ့အမတော်တို့သုံးယောက်ဒီညအတူရှိကြရအောင်ဟုတ်လားတင်စားလိုက်ဤရှိမှတင်စားလီဤရှိမှကတိပါခင်းသောခုံပေါ်တွင်တင်ထားသည့်မိချောင်းဆောင်ကိုမွေကေတာလှမ်းယူလိုက်သည်ရွှေလက်ခတ်ကိုညာလက်တွင်ဆွတ်လိုက်ပြီးစောင်းကျိုးများကိုတို့ကြည့်သည်စောင်းကျိုးညှိစရာမလိုစောင်းကျိုးတို့သည်မတင်လွန်မလျော့လွန်သောအထီအတွေ့မနှိမ်လွန်မမြင့်လွန်သောအတန်တို့ဖြင့်မွေကေတာကိုစီးကျိုးငန်းလင်သည်တိတ်ဆိတ်သောအိတ်ဆောင်တို့အတွင်းရှိပိုးခန်းစည်းများအကြားသို့တေးတံစီးမျောသွားလေသည်မြနနမူရွှေကူတဲ့ရွှေသေးအေးအိုးဖန်ဖန်သွေးညော့တွေးမူခွေကခွေရင်နူဖူးရွှေစာညှိုးလျက်ပင်နတ်ကယ်ဖန်လာရေးမြင်းတော်နေပူဝံပူပွားရေးသုံးရံတန်ရင်ကျူခေါင်လီမြူးလို့လင်းရောင်လာပျော်ပါနိုင်ခွေရက်ကယ်မူသူရှင်ရစာတဲ့ဒုံဝုံမြို့ကိုတင်လိုက်ပြီသူရှင်လကွန်းကြီးကိုရပြီလကွန်းကြီးတိုက်ပွဲမှာတော့သူရဲကောင်းမတ်တန်လုံးရဲ့လှုပ်ရည်ကန်ရည်တဲပြောင်မြောက်ဆိုပဲမௌဒမနဲ့မောလမြိုင်စားတွေဈေးမယ်ကိုထွက်ပြေးသွားကြပြီသူရှင်မௌဒမနဲ့မောလမြိုင်ကိုလည်းအေးတော်လှသွားပြီရစာတဲ့ဤစစ်အောင်ပွဲသတင်းများသည်ဟန်တာဝဒီနန်းတော်သို့တဖွဲဖွဲရောက်ရှိလာသည်စစ်ပွဲသတင်းများကိုမွေကေတာစိတ်မဝင်စားနားမလည်ခဲ့တော့လဲစစ်ပွဲသတင်းများနဲ့အတူမင်းကြီးတမိန်တန်ပြတ်မင်းကန်စီအမတ်ဒိန်မတ်တန်လုံးဟူသောအမည်များမကြာခဏတွဲဖက်ပါလာတတ်သည်ထို့အထက်တွင်ရွှေနန်းတော်မှအကြက်ဘိုးမင်းတက်မှုများသည်မတ်တန်လုံးအကြောင်းကိုတဖွားဖွားပြောဆိုနေတတ်ကြသည်လကွန်းပြည်တိုက်ပွဲရဲ့စစ်လန့်ပရိယေကိုမင်းကန်စီကချမှတ်ပေးတယ်ဒါကိုမတ်တန်လုံးတဦးတည်းကလက်ယုံနဲ့ထမ်းရွက်တာပဲတံမောင်မြို့သားမကြမ်းရဲ့ခေါင်းကိုဖျက်ပြီးတံမောင်တက်တွေကိုထိုးပေါက်ပြန်လာခဲ့တော့ငါများခယုံပြရာချောင်းတွင်းတိုက်ပွဲမိချောင်းရဲ့နှေထိတ်ကနေပြီးမတ်တန်လုံးဟာမတ်တန်လုံး၏အမည်သတင်းဒီစစ်သွေးစုသောဟန်တာဝဒီနန်းတော်သားများအကြားတွင်တယံမပြတ်မှွေပြန်နေသည်ကြားရဖန်များသောအခါမှွေကေတာထိုအမည်ကိုသတိမထားဘဲမနေနိုင်တော့မိနော်စာပြောပြခဲ့ဘူးသလိုဤမြရဲရင်ကြံတန်းသောသူရဲကောင်းတဦးကကလေးငယ်လိုငိုကြွေးသည်ဆိုခြင်းမှာဟုတ်နိုင်ပြီလားဟုလဲမွေကေတာတွေးမိသည်တံမောင်မြို့သားမကြားရဲ့ခေါင်းကိုဖြတ်လာပြီးညီအိုးတဲထဲ့ယူလာတာကိုသူ့ရှင်ရှေ့မောက်ထိအိုးမောက်ပြီးက
ခေါင်းပြတ်ချင်းလှိမ့်သွင်းလိုက်တဲ့လေမတ်တန်လုံးတို့လှုပ်လိုက်ပုံအင်းပြဒီတက်မူကတေရဲတဲ့တဲတောက်ဆိုပဲသူရှင်ရဲ့မင်းကန်စီရဲ့တမင်းကြီးတမိန်တန်ပြတ်ရဲ့ဒီသုံးယောက်ကိုပဲလေးစားခန့်ညားတဲ့အဲတခါတလေအမတ်ဒိန်ကိုတော့သူကမခန့်မညာလှုပ်ချင်တဲ့ဒီမတ်တန်လုံးဟာသူရီစာအစိတ်တော့သေးလို့ဆိုလားညားမှန်သေးလို့ဆိုလားအဲ့ဒီကလေးကစိတ်တမျိုးဖြစ်နေတယ်လို့ကြားတာပဲတချို့ကတော့မတ်တန်လုံးဟာတိတ်စိတ်မမှန်ဘူးလို့တောင်ပြောကြတယ်ကျုပ်တော့အဲ့ဒီဟာမကြားမိဘူးစစ်နာချိန်ဆိုသေရေပဲဖိတောက်နေတာပဲဆိုတော့ကြားဘူးတယ်ဘာပဲဖြစ်ဖြစ်မတ်တန်လုံးတို့တတ်မှုမျိုးရထားတာသူရှင်အတွက်တော့အမှုတော်အတွက်အားထားလောက်ပါပဲဗျာမတ်တန်လုံးဒီစိတ်မမှန်ဟုလဲမွေကေတာတီလာရပြန်သည်ဒါကြောင့်သူရဲကောင်းရင့်မာကြီးတယောက်ဖြစ်လျက်တေမှုမှုနဲ့ငိုကြွေးခြင်းဖြစ်မိဟုလဲမွေကေတာတွေးမိပြန်သည်တခါတခါလဲသူရဲကောင်းဟုသောစကားလုံးနဲ့ငိုကြွေးခြင်းဟုသောစကားလုံးတို့မအံ့မယာတွဲဖက်နေခြင်းအတွက်မွေကေတာအံ့ဩမိပြန်သည်တခါတခါလဲကြမ်းတမ်းခတ်ထန်သောသူရှင်ရာဇာသူရိဤကြမ်းတမ်းခတ်ထန်သောသူရဲကောင်းတယောက်သည်ဤစားကြောင့်အချစ်ကြောင့်ငိုသည်ဆိုခြင်းကိုစဉ်းစား၍မရနိုင်အောင်ရှိမိပြန်သည်သို့သောနေခင်ဘတ်တွင်မတ်တန်လုံးအကြောင်းကြားသိခဲ့ရပြီးနောက်အိယာဝင်သောညမျိုးဆိုလည်းအိယာဝင်အတွေ့များကိုမိနော်စာကြီးစကားများကလွှမ်းဆိုးမိုးနေတတ်သည်အဲ့ဒီလူကြီးဟာလေတေမှုမှုနဲ့ချက်ဝက်ကိုချွတ်ပြီးသူ့ရင်အုပ်ပေါ်ကကြောပြင်ပေါ်ကစစ်ပွဲဒဏ်ရာတွေကိုပြတော့တာပဲပြီးတော့အဲ့ဒီဒဏ်ရာတွေကအလကားတဲ့တင်းငယ်ပေမဲ့အဲ့ဒီဒဏ်ရာတွေထပ်ပို့ပြီးကြီးကျယ်တဲ့ဒဏ်ရာကဟောဒီမှာဆိုပြီးသူ့ဘယ်ဘက်ပားပြင်ပေါ်ကအမာရုပ်ကိုပြပြန်ရောပြီးတော့ရှိရှိသမျှဒဏ်ရာတွေအားလုံးထပ်ပို့ပြီးနာကျင်တာကဒီမှာဆိုပြီးသူ့ရင်ဘတ်ကြီးကိုပုတ်ပြတယ်။ကျမကတော့ကြောက်နေမိတာပဲ။ဒါပေမဲ့သူကအဲ့ဒီရင်ထဲကအသေးနှလုံးမှရှိတဲ့ဘယ်တော့မှမပြောက်တဲ့ဒဏ်ရာရထားတယ်တဲ့။အများတန်းသွေးစိမ့်ရှင်ရှင်ကျနေတယ်တဲ့။အဲ့ဒီလိုလဲပြောပြီးရောတခါငိုပြန်ရောနောက်ဆုံးတွင်မူလေးလံလာသောမျက်ခွန်များနဲ့အတူမွေကေတာ၏နူးထခြင်းဏိကုံကာလသို့အတွေ့တစ်ခုရောက်ရှိလာသည်ထိုအတွေ့သည်သူရဲကောင်းမတ်တန်လုံးနှင့်ပတ်သက်၍ရခင်ကတွေးခဲ့မိဘူးသောအံ့ဩခြင်းနားမလည်ခြင်းအတွေ့များမဟုတ်တော့ကရုဏာတရားနှင့်ရှင်သောအတွေ့စာနာမှုတရားနှင့်ရှင်သောအတွေ့ဩဒီသူရဲကောင်းကြီးဟာလည်းငါ့လိုချစ်နှစ်သက်သောသူနှင့်ခွေခွင်းခြင်းဆင်းရဲဒုက္ခကိုခါးစည်းခံနေရှာတာပါလားဟု၍မည်သို့ရှိစေနေခင်ဘက်တွင်သူရဲကောင်းမတ်တန်လုံးအကြောင်းညများကြရသောနေ့ညဘက်ဆက်ရအဝင်တွင်သူရဲကောင်းမတ်တန်လုံးအကြောင်းညများတွေးမိသောညမျိုးတွင်မွေကေတာကောင်းကောင်းအိတ်မပြောတော့သေးကအမှန်ပင်အကြောင်းမူထိုညမျိုးများတွင်မွေကေတာအိတ်မငယ်များကိုပြတ်တောင်းပြတ်တောင်းမတ်နေတတ်သောကြောင့်ပြီးအိတ်မငယ်များသည်တစ်ခုနဲ့တစ်ခုစင်သူရိုးမကြီးဖြစ်နေတတ်ကြသည်အိတ်မထဲတွင်ချစ်သောအမောင်စောတန်မုံနှင့်အတူချစ်သက်စာစကားတွေပြောကြရသည်သို့သောအိမ်မက်ထဲကနေရဒေသသည်မထင်မရှားမကွဲမပြားမော်ရောစီဒီတော်ရင်ပင်ပေါ်တွင်လိုလိုစီဒီအရှိဘဇနပုတ်ကပန်းကင်းထဲမှာလိုလိုစစ်မောင်းတန်ဝေသောတိုက်ဆင်ကြီးများအလဲစစ်မြေပြင်မှာလိုလိုဟန်တာဝတီနန်းတော်ဟုထင်ရသောဌာနသည့်နန်းတော်ကြီးတစ်ခုမှာလိုလိုနေရဒေသသာမကမထင်မရှားမကွဲမပြားဖြစ်နေသောနောက်ထပ်အရာတစ်ခုလည်းရှိသေးသည်အိမ်မက်ထဲကအမောင်စောတန်မုံဤမျက်နာသည်ဝူတဝါဝူတဝါဝူတဝါဒီလိုဖြစ်ပေမွေကေတာသည်ထူးထူးခြားခြားလေးလေးနက်နက်မရှိလာသောရက်များနေ့များကိုမင်းနေကေတရာအဖြစ်ဖြတ်တန်းခဲ့သည်နက်နက်စောစောထ၍ဆိုင်တော်ဖျားကြောင်းဆောင်တွင်ပန်းစီမီကတ်လိုသည်ပြီးတော့အလှဆုံးပန်းများကိုရံရွေတော်တဦးနှင့်အတူကိုယ်တိုင်ခူး၍မိဖုရားတလမီတော်ဤနန်းဆောင်သို့သွားသည်ပန်းတော်ဆက်အမှုတော်ကိုထမ်းဆောင်ရင်းခေါင်ဖျားထံတွင်တဏနက်ခင်လုံးနေသည်တခါတည်းဟန်ခေါင်ဖျားဤပွဲတော်ကြဖြင့်ပင်တဏနက်စာကိုပြီးလိုက်ရသည်မွန်တိန်မွန်လွဲ့အချိန်တွင်ဆိုင်အင်တော်သို့ပြန်လာ၍အနားယူသည်အခြားဆိုင်အင်တော်ယကိုလုတော်များလာရောက်လည်ပတ်သည်ကိုဧည့်ခံရသည်ဤအချိန်မျိုးတွင်သူရှင်ရာဇာသူရိဤစစ်ပွဲသတင်းများကိုကိုလုတော်များထံမှကြားရတတ်သည်သူရဲကောင်းမတ်တန်လုံးအကြောင်းမင်းကန်စီအကြောင်းအမတ်ဒိန်အကြောင်းအဲမွန်တရားအကြောင်းတမိန်ဗျံအကြောင်းစသည်ဖြင့်အဝေးစစ်မြေပြင်ရောက်ယောက်ျားကြီးများအကြောင်းညနေဘက်တွင်ပန်းခင်းသို့ဆင်း၍စီမံခန့်ခွဲသည်ညဦးတွင်ဖျားကြောင်းဆောင်ဝင်သည်ညချမ်းတွင်မိဖုရားတလမီတော်အခေါ်ရှိလင်သွား၍မိကြောင်းဆောင်နှင့်တေးဆူပြရသည်တခါတည်းဟန်ရွှေနန်းတော်သဘင်ဆောင်ကပွဲသဘင်အတွက်ဖိတ်ကြားတတ်သည်ညလေတွင်
ဆိုင်တော်တို့ပြန်၍ဆက်ရဝင်ထို့နောက်ပြတ်တောင်းပြတ်တောင်းအိမ်မငယ်များသို့ဖြင့်ပင်တနေ့တာတညံ့တာ၏တရက်တရက်တို့ကိုအလိုအလျောက်ကုံဆုံးစေခဲ့ပြီးသည်အခြားမဲ့၌တခုတော့တနန်းနဲ့၌ခါတိုင်းလိုပင်အလဆုံးပန်းများနဲ့အတူခေါင်ဖျား၏နန်းတော်သို့သွားမည်ဟုဆိုင်တော်လှေကားမှစဉ်းစားမှပင်ဆိုင်တော်ဝင်းတဲ့သို့ရွှေနန်းတော်မှမြင်းတီကျော်တို့ဝင်လာသည်ကိုတွေ့လိုက်သည်အေးတော်ပုံတစ်ခုခုပေါ်လေးပြန်ပြီလားဟုမွေကေသာစိုးရင်သွားသည်လေကားမှကတုတ်ကရုပ်ဆင်းလာခဲ့ပြီးလေကားအောက်ဆုံးထစ်သို့ခြေချမိချိန်မှာပင်ကိုလုတ်တော်များကိုကြီးမှုသောအနောက်ဆောင်ဝန်ကအတန်ဝါကြီးဖြင့်လက်ထဲမှရွှေစာချုံကိုဖွင့်ဖက်လိုက်သည်သူရှင်ရာဇာတရိဤအမိန်တော်မွေကေသာနှင့်တကွအားလုံးမြေပေါ်သို့ဒူးထောက်လိုက်ကြရသည်ကိုလုတ်တော်မင်းနှင်းကေသာဟန်တာဝတီနေပြည်တော်မှခွာ၍တိုက်ကလားမျိုးတို့လာရောက်ရမည်မော်လမြိုင်တန်မောင်လကွန်ပြီးတရီဒုံဝမုဒ္ဓမမျိုးများနဲ့စစ်မြေပြင်စစ်ရေပြင်ချင်းဆက်ဆက်နေသောတိုက်ကလားမျိုးသူရှင်ရာဇာသူရိဤအမိန်တော်အတိုင်းသာဖြစ်ရတော်မည်မွေကေတာစိတ်ထဲမှသာရေရွတ်မိတော်သည်ဩကေတာရဲ့မင်းနေကေတရာဘဝမှာလဲနင့်ကိုယ်နဲ့မပိုင်ပါလားသူရှင်ရာဇာသူရိဤမျက်နာပေါ်တွင်ကျင်းနဲ့အားရသောအပြုံးရိပ်များတသင်သင်စီးဆင်းနေသည်ကိုမတ်တန်လုံးသတိထားမိနေလေသည်မင်းကြီးတမိန်တန်ပြတ်ဤမောက်ရှည်ဆောင်းမထားသောဥကောင်ထက်နှစ်ဖူးပြင်ပေါ်သို့သူရှင်ကိုယ်တိုင်ဘွဲတစိမ့်နှစ်ဖူးစီးဆင်ပေးသည်ရွှေနှစ်ဖူးစီးပေါ်ကစလုံးများကိုမတ်တန်လုံးမမြင်ရတော့လဲဆော့ဆော့ကမင်းကန်စီပြောထားသည့်အတွက်သိနေသည်ရွှေပြားခတ်ဘွဲနှစ်ဖူးစီးပေါ်တွင်တမိန်ပြားစဟုသောစကလုံးများမင်းကြီးတမိန်တန်ပြတ်အားဘွဲ့နှင်းပြီးနောက်တွင်တမိန်တိတ်တကုံမအားပြက်ကမန်ဟုသောဘွဲ့ကိုပေးသည်မုဒ္ဓမမြို့စာအရာလည်းပေးသည်တိတ်တကုံမ၏ဇနီးအားတလမင်းနှင်းဟုအမည်ပေးပြန်သည်ဘွဲ့အမည်များပေးသည့်သဖြင့်ပြီးဆုံးသည့်နောက်သူရှင်ရာဇာသူရစ်သည်ရွှေတိုက်စိုးဝင်များကိုအနီးသို့ခေါ်ပြီးမုဒ္ဓမစာထံမှရသောရွှေငွေရတနာများကိုစစ်ဆေးလေသည်ဤရွှေငွေရတနာတို့သည်စင်စစ်မုဒ္ဓမစာပြတ်ထာပါ၏စီစဉ်ပန္နာများမဟုတ်ခမဲတော်စင်ပြူရှင်ပညာဦးကိုပုံစား၍ပြတ်ထာပါအတ္တမသိမ့်ယူထားသည့်ပန္နာများသာဖြစ်သည်ရာဇာသူရစ်သည်ဖိတ်အံကြလုမတတ်အရေးကောင်းသောပလဲသွဲတကုံးကိုလက်ထဲတွင်ကင်မြောက်လျက်ဟောဒီပလဲသွဲဟာခမဲတော်စင်ပြူရှင်ခမဲတော်စင်ပြူရှင်ညီလာကသဖြင့်ထွက်ရင်စင်ရန်နဲ့ပလဲသွဲခမဲတော်ရဲ့ဘုန်းကံငါဘုန်းကံကြောင့်တကိုးတဝက်ပြတ်ထပါစီကပြန်ရပေတယ်အင်းငါဖုံးကံဆိုတာကလည်းစင်စစ်တော့မင်းကြီးတန်ပြတ်တို့မင်းကန်စီတို့အမတ်ဒိန်တို့အဲမွန်တရာတို့တန်လုံငယ်တို့ရဲ့တစ္ဆာတတိတွေပါပဲလေဘယင်ဤနှုတ်မှမိမိအမည်ပါလာသဖြင့်မတ်တန်လုံးနားဆွံ့လိုက်မိသည်အခုဆိုရင်မုဒ္ဓမမောလမြိုင်လကွန်ပြီးတန်မောင်တရီဒုံဝန်းတို့ကိုရပြီတစ္ဆာပေါက်လက်အောက်ခံမြို့သားတွေလည်းကြကုန်ပြီအရေးကြီးတဲ့မြောင်းမြစာလောက်ဖြာစောရဲပညာတို့လောက်ပဲကြံတော့တယ်သူရှင်အနည်းတွင်ထိုင်နေသောမင်းကန်စီအတန်ပေါ်လာသည်အဝဘယင်အရေးကပူနွေးလာနိုင်တဲ့သူရှင်တစ္ဆက်ဖောက်တွေရဲ့ပူပေါင်းကြံစီမှုဂုံးချောမှုတွေကိုအဝဘယင်နားဝင်သွားနိုင်တယ်ရာဇာသူရစ်ကပလဲသွဲကိုလက်တွင်ပတ်ချီလျက်အားလုံးကြားနိုင်လောက်သောအတန်ဝါကြီးဖြင့်ပြောလိုက်လေသည်အဲ့ဒီတော့လေဒီသွေးတောက်သူရဲကောင်းနေတဲ့အတူစစ်ခင်းကြယုံပါကွာအဝဘယင်ဟာသူရှင်ရဲ့ရန်သူလားရန်သူဆိုရင်အခုပဲတခါတည်းတိုက်လေတဲ့နဲ့သွားပြီးတိုက်လိုက်ကြပါစို့မြောင်းမြစာလောက်ဖြားနဲ့စောရဲပညာတို့ကိုလည်းလမ်းခီးမှာပဲခြေမုံးလိုက်ကြပါစို့ကျွန်တော်ကိုရဲလေတက်မှသာအလုံးအလောက်ပေးပါဟုမတ်တန်လုံးထပြောခြင်းနေသည်သို့သောစစ်ဤနောက်ွယ်ရှိဘယင်မင်းမြတ်တို့၏အကြီးတော်များအတိမ်အနက်ကိုမတ်တန်လုံးတည်တည်ချာချာမသိမင်းကြီးတံပြတ်နှုတ်မှထွက်ပေါ်လာသည့်စင်မြင်းတင်နေကခြေလင်းတင်နေကမိချောင်းရဲတိုက်လှေများတင်နေကအတိုင်ညီတို့စစ်အင်ကခင်း၍ညီတို့တိုက်ရမည်ကိုသာမှတ်တမ်းလုံးသိသည်ဖြစ်နိုင်လျင်အဆက်မပြတ်သောစစ်ပွဲများကိုသာတိုက်နေခြင်းသည်ရန်သူဆိုသည်မှာအခြားမဟုတ်သူရှင်ရာဇာသူရစ်ကိုပုံစားသူတစ္ဆာဖောက်သူခြားနာဝန့်သူပြီးတော့သူရှင်ဤထီးဖြူနက်ကတန်ထီးရိုင်းကိုပိုင်းချိုးရန်ကြံစီသူမှန်သည်မြသည်ရန်သူအမတ်တိန်ကတော့မကြခဏပြောဘူးသည်ငါညီအရှင်သခင်ရဲ့တစ္ဆာကိုစောင့်သိယူသိတယ်ဆိုတာ
သူရဲကောင်းတို့ရဲ့ဂုံအင်္ဂါလက္ခဏာတည့်ရပဲဒါပေမဲ့အဲ့ဒီသူရဲကောင်းရဲ့နှလုံးသားထဲမှာဓာတ်ထက်ပိုကျဲပြန့်လေးနက်တဲ့အထိပယ်တွေလည်းရှိရအောင်မယ်တစ္ဆာတော့ခံရမဲ့သူဟာဘယင်မင်းမြတ်တဦးတည်းကိုမဟုတ်ဘူးဘယင်မင်းမြတ်ပိုင်ဆိုးတဲ့ငါတို့ရဲ့ရေကောင်းမြေကောင်းအရှံပဲကြွယ်ဝတဲ့ဟန်တာဝတီနိုင်ငံတော်အဲ့ဒီနိုင်ငံတော်အလုံးမှာရှိကြတဲ့ဘယင်မင်းမြတ်ရဲ့ဖုံးရိပ်မှာခိုးလုံကြတဲ့နိုင်ငံတော်သားတွေပြီးတော့ငါတို့ရဲ့အမှုပညာတွေငါတို့ရဲ့စစ်မှတ်အင်အားတွေအားလုံးဒါတွေအားလုံးကိုလည်းသူရဲကောင်းရဲ့နှလုံးသားထဲမှာထည့်သွင်းထားအပ်တယ်။အမတ်တိန်ကထို့သို့ကြဲကြဲပြန့်ပြန့်လေးလေးနက်နက်ပြောလာတိုင်းလဲမတ်တန်လုံးကအာအဲ့ဒီလောက်များပြားတဲ့အရာတွေကိုကျွန်တော်နားမလည်ဘူးအမတ်တိန်။ကျွန်တော်နားလည်တာကတော့သူရဲကောင်းတို့အရာဟာစစ်ပွဲပဲစစ်မြေပြင်ပဲမင်းကန်စီကရောမင်းကြီးတန်ပြက်ကရောဒီလိုပြောဘူးတာပဲဟုပြန်ပြောခဲ့ဘူးသည်။အမတ်တိန်ကခေါင်းကိုရမ်းခါရင်ဒါလဲဟုတ်တော့ဟုတ်တာပေါ့ငါညီသို့တော့ငါပြောချင်တာကသူရဲကောင်းမှာစစ်နှစ်တက်ရှိတယ်စစ်မြေပြင်မှာစင်မြင်းရဲလီဒါလန်လေးများတို့ ਨੇ တိုက်ရတဲ့စစ်ဗဟိတစစ်ဒါကစစ်တစ်မျိုးနောက်တစ်မျိုးကတော့အတွင်းထဲမှာတိုက်ရတဲ့စစ်အတွင်းစစ်အစ္ဆတစစ်ပွဲအစ္ဆတစစ်ပွဲဟုတ်လားအေးဟုတ်တယ်သူရဲကောင်းကိုယ်တိုင်မိမိတို့ရဲ့စိတ်တဲ့အတွင်မိမိဘာသာမိမိတတ်ရတဲ့စစ်အတွင်းစစ်အဲ့ဒါကပို့ပြီးနှက်ဆိုင်နေပို့ပြီးခက်ခဲတယ်မိမိရဲ့စိတ်တဲ့အတွင်အေးမလိုလားအပ်တဲ့အစွဲတွေပြင်းထန်တဲ့အတ္တနောမတိတွေလွဲမှားတဲ့ဒိဋ္ဌိအမြင်တွေကိုခုတ်ထွင်ရှင်းလင်းပြရတဲ့အတွင်းစစ်ပဲနေဦးငါကြီးငါအခုပြောနေတာမင်းရဲ့နှင်းပန်းခိုင်ကိုတတ်တတ်ရည်ရွယ်ပြီးပြောနေတာမဟုတ်ဘူးမင်းရဲ့အချစ်ဝေဒနာကိုဥတီရင်ညွန်ပြောနေတာမဟုတ်ဘူးတခြားအရာတွေအများကြီးပါသေးတယ်သူရဲကောင်းတယောက်ဟာသူ့စိတ်ဓာတ်နဲ့သူစိတ်ရဲ့တကယ်အနက်အဓိပ္ပာယ်ကိုနားလည်နေတတ်ရမယ်နိုင်ငံတော်ရဲ့ဝိညာဉ်ကိုသိနေရမယ်ဘယင်မင်းမြတ်တပါအကြောင်းကိုသာမကဘယင်မင်းမြတ်တွေများစွာအကြောင်းရာဇဝန်သားအကြောင်းတွေကိုပါနားလည်ထားနေရမယ်အိုကွာဂုံဂုံပြောရရင်ကမ္ဘာလောကကြီးတစ်ခုလုံးဟာသူ့နေရာနဲ့သူသူ့အတိတ်ပဲနဲ့သူသူ့တဘာဝနဲ့သူစစ်ပွဲတွေဖြစ်နေကြတဲ့ကမ္ဘာလောကကြီးစစ်ပွဲဖြစ်နေတဲ့ကမ္ဘာလောကကြီးလို့နားလည်နေရမယ်နိုင်ငံတော်ရဲ့ဝိညာဉ်ရာဇဝန်သားစစ်ပွဲဖြစ်နေသောကမ္ဘာလောကကြီးထိုစကားလုံးများကိုမတ်တန်လုံးနားမလဲတော့အမတ်တိန်ကြီးမမြင်တတ်သောကြည်ချင်းမျိုးဖြင့်ဘယ်နေရာမှမသိကြည်နေသောမျက်လုံးများကိုလည်းအတိတ်ပဲမဖော်တတ်တော့ပဲကျွန်တော်တို့စစ်တိုက်တာပဲသိတယ်ဗျာသူရဲကောင်းဟာစစ်တိုက်နေနိုင်ရင်ပြည့်စုံပြီလို့ထင်တာပဲဟုပြောလျက်အမတ်တိန်အနီးမှထွက်ခွာခဲ့သည်ကြီးဖြစ်သည်။ကဲပကိုးပြန်မဟိတက်တွေရုပ်သိမ်းအပြန်ခီးမှတိုက်ကလားမျိုးဝင်မယ်။သူရှင်ရာဇာသူရိဤအတန်ကိုကျေလောင်စွာကြားလိုက်ရတော့မှပင်မတ်တန်လုံးအတွေးများထဲမှလွန့်လူနိုးထလာသည်။ဘသူတွေကိုဘယ်မျိုးစားစေ၍ဘာဖွဲတစိတ်တွေပေးသွားကြောင်းလဲမသိလိုက်တော့အတွေးထဲတွင်နှစ်မျောနေခဲ့စဉ်ကအမတ်တိန်စကားများကိုကြားရောက်နေခဲ့သည့်အတွက်သူရှင်အနီးတွင်အမတ်တိန်ကိုရှာဖွေမိသည်ဟန်တာဝတီတို့အပြန်ခရီးအတွက်သူရှင်ရာဇာသူတွေမင်းကြီးတန်ပြတ်မင်းကန်စီအဲမွန်တရာတမိန်ဘယံစသည့်တက်မင်းများနဲ့အခြားတက်မူးများဆွေးနွေးတိုင်ပင်နေကြသည်ကိုတွေ့လိုက်ရသည်အမတ်တိန်ကိုရှာကြည့်သည်မတွေ့မိခါတိုင်းဆိုလျင်သူရှင်လက်ရာဘက်မင်းကန်စီနောက်နားတွင်အမတ်တိန်ထိုင်နေကြဖြစ်သည်ယခုမူရှိမြဲနေရတွင်မရှိချေအတန်ကြာရှာကြည့်မှပဲအဲမွန်တရားနဲ့မနီးမဝေးနေရတွင်မလုံမရှက်ထိုင်နေသောအမတ်တိန်ကိုတွေ့လိုက်ရသည်မလုံမရှားစကားမဆိုတိတ်ဆိတ်နေသောအမတ်တိန်၏အသွင်ကိုထူးခြားနေသည်ဟုထင်မိသည်သူရှင်နှင့်အခြားတက်မင်းများကဟန်တာဝတီတို့အပြန်ခရီးတွင်တက်မူးများကိုအစဉ်စဉ်ခွဲ၍ရုပ်သိမ်းရန်တိုင်ပင်နေကြသဖြင့်အမတ်တိန်ကိုသတိမပြုမိကြမတ်တန်လုံးကိုအမတ်တိန်မြင်သွားသည်ပြုံး၍ခေါင်းညိတ်ပြခေါင်းညိတ်နှုတ်ဆက်သည်အမတ်တိန်ကိုတစုံတရာလက်ဟန်ပြ၍နှုတ်ဆက်လိုက်ပြီးပြင်းနေစင်မှာပင်မင်းကြီးတန်ပြက်ကအနာသို့ရောက်လာသည်တန်လုံးငယ်အစ်စ်မှာတက်မင်းကြီးမတ်တန်လုံး၏အတမှာစစ်ပွဲထွက်ခါနီးအမိန်ကိုစောင့်ဆိုင်နားခံနေသည့်အတမျိုးဖြစ်နေသည့်ဖြင့်မင်းကြီးတန်ပြက်ပြုံးလိုက်မိလေသည်ဒီညပဲတက်တွေနှုတ်ပြီးနေပြီးတော့ပြန်ကြဖို့သူရှင်အမိန်ပေးတယ်အစ်စ်မှာတက်မင်းကြီးနေပြည်တော်ကိုမင်းပြန်လိုက်သွားရမှာမဟုတ်ဘူးသူရှင်ရဲ့ငါရဲ့မင်းကန်စီရဲ့တက်မှုတွေတဲကမင်းရဲ့အပြန်ခီးမှာတိုက်ကလားကိုဝင်ရမယ်အမတ်တိန်မနီရွတ်ကောမင်းကြီးအမတ်တိန်တိတ်နေကောင်းထိုင်တာမရှိဘူးသူနေပြည်တော်ကိုပြန်လိုက်ပြရစေလို့သူရှင်ကိုခွင့်ပြန်တယ်
ခွင့်ပန်တယ်သူရှင်ကခွင့်ပြုလိုက်တယ်တက်ကိုပြန်တော့မနဲ့စောစောခီးထွက်မယ်မင်းတရေတွေအလွန်ကြုံတောက်မနေနဲ့အောင်သူရှင်နဲ့အတူတွားရမှာကောင်းပါပြီမင်းကြီးမရောက်ဘူးတော့တိုက်ကလားမျိုးတို့သူရှင်ရာဇာသူရစ်နဲ့အတူလိုက်ပါရမည်အတွက်၎င်းသူရှင်တွားလေရာတွင်ထက်ကြမကွာလိုက်ပါလေရှိသည်အမတ်တိန်တရပါလာမည်မဟုတ်ဆိုသည့်အတွက်ကြောင့်၎င်းမတ်တန်လုံးစိတ်ထဲတွင်တမျိုးတမျိုးခံစားနေရသည်ထုံညကမတ်တန်လုံးတည်ရီတကောင်းတစ်လုံးသာတောက်ဖြစ်လေသည်လင်္ကာဒီပစာအုပ်တိုက်ကထုတ်ဝေပြီးဆရာချစ်ဦးညိုရေးသားထားတဲ့နှင်းကေတရာချစ်တဲ့သူရဲ့ကောင်းအပိုင်း30ကိုတင်ဆက်လုပ်ပြီးပါပြီနားဆင်အားပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ဤစာအုပ်ကိုတအုပ်လုံးတင်ဆက်ခွင့်ရအောင်မြတ်တာဖြင့်ခွင့်ပြုပေးပါတော့ဆရာချစ်ဦးညိုကိုလည်းအထူးကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်တဲ့ Audiobook by ZAP